တင်းတန်ရှင်စောဖို့ခွာရဲ့ငိမ့်ချင်းရင်ဂီတညပွဲဖြစ်တဲ့ငိမ့်ချင်းကျင်တီမြမပြည်လို့အမည်ပေးထားတဲ့ live show အတွက်စာနေစင်းမိတ်ဆက်ခြင်းအခမ်းအနားကို match လ18ရက်နေ့ကရန်ကုန်မြို့ orchid hotel မှာပြုလုပ်ခဲ့ပါတယ်။တင်းတန်ရှင်စောဖို့ခွာအနေနဲ့ရန်ကုန်မြို့မှာငိမ့်ချင်းရင်ဂီတလှုပ်ရှားမှုတွေပြုလုပ်ခဲ့ပြီးပထမအကြိမ်ကငိမ့်ချင်းမာစီမြမပြည်လို့အမည်ပေးထားပြီးပြည်သူရင်ပြမှာပြုလုပ်ခဲ့တာဖြစ်ပါတယ်။ချစ်တဲ့အညီညာပြည်မြမာလို့အမည်ပေးထားတဲ့ဒုတိယအကြိမ် live show ကိုလည်းပြည်သူရင်ပြမာပဲပြုလုပ်ခဲ့ပြီးအခုငိမ့်ချန်းကျင်သည်မြမာပြည် live show ကတော့တတိယအကြိမ်မြောက်ဖြစ်ပါတယ်။ဒီဖြော်ဝေပွဲမှာ reggae အမျိုးအစားတချင်းတွေကိုတီးဆိုသွားမှာဖြစ်ပြီးတချင်းအပုတ်20ခန့်တီးဆိုမှာဖြစ်တယ်လို့သိရပါတယ်။ငိမ့်ချန်းရဲ့တချင်းတွေကိုအဓိကထားပြီးတီးဆိုမှာဖြစ်ခါဘသူမဆိုအခမဲ့ပါဝင်ကြည့်ရှုနိုင်တယ်လို့သိရပါတယ်။ဒေသရှင်စောဖို့ခွာအနေနဲ့ reggae ဂီတအမျိုးအစားနဲ့ပတ်သက်ပြီးအခုလိုပဲပြောပါရစေ။သူကအလံရှိပါတယ်။ဒါကအလံသဘောမျိုးသူတို့သတ်မှတ်ထားပါတယ်ဗောနော်။အလံဆိုတော့တအားမြင့်သွားရင်နိုင်ငံတစ်ခုကိုစားပြုတယ်။နိုင်ငံရဲ့အဲ့လိုမျိုးပေါ့။အဲ့လိုပဲ music တစ်ခုကိုစားပြုတယ်ဆိုင်းဝါနီဆိုတာဖြစ်ပါတယ်။အစိမ်းကကျွန်တော်တို့အမြဲတမ်းထာဝရရှင်တန်ခြင်းလို့အဓိပ္ပာယ်ရပါတယ်။ ever living ဖြစ်ပါတယ်။အဝါကြတော့ရွှေအောင်အိမ်မက်ဖြစ်ပါတယ်။ golden future ဖြစ်ပါတယ်။အနီးကြတော့သူကအဓိကအကြဆုံးပဲ blood of freedom freedom of လွတ်လပ်ခြင်းရဲ့သွေးပေါ့နော်။အဲဆိုပြီးတော့အဲ့ဒီ၃ယောက်ပေါင်းဆက်ထားပြီးတော့မှဒီ reggae music ကိုဟိုပါလေပုံဖော်ထားတာပေါ့နော် logo ဖြစ်ပုံဖော်ထားတာဖြစ်ပါတယ်ဟုတ်ငိမ့်ချန်းကျင်သည်မြန်မာပြည် free live show ကိုမြို့တော်ခမ်းမနဲ့မဟာဗန္ဓုလပန်းချန်ရှိမှာ match လ24ရက်နေ့ည9နာရီမှာပြုလုပ်သွားမှာဖြစ်ပါတယ်လက်ရှိမှာတော့တေးသန့်ရှင်စောဖို့ခွာနဲ့ one love reggae band တို့ပူးပေါင်းပြီးငိမ့်ချန်းရဲ့ဂီတလှုပ်ရှားမှုတွေကိုပြုလုပ်လျက်ရှိကမြန်မာနိုင်ငံအတွင်းအပိုင်း၄ပိုင်းခွဲပြီးငိမ့်ချန်းရဲ့ပတ်သက်တဲ့အမှုပညာလှုပ်ရှားမှုတွေကိုပြုလုပ်ဖို့ရှိရလို့တေးသန့်ရှင်စောဖို့ခွာကပြောပါတယ်အဲ့ဒီအပိုင်းလေးပိုင်းကတော့ငိမ့်ချင်းရေလိုအပ်မယ်ထင်တဲ့နေရာတွေနဲ့မတည်ငြိမ်သေးတဲ့အခြေအနေတွေရှိနေတဲ့နေရာတွေဖြစ်တဲ့ရှမ်းပြည်နယ်မြောက်ပိုင်း၊ကချင်ပြည်နယ်၊ကရင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့ဖြစ်တယ်လို့သိရပါဗျ။